Hello အားလုံးပဲမင်္ဂလာပါကျွန်တော်ခုရက်ပိုင်းတော့ကျွန်တော် TikTok မှာ view လေးတွေကြားနေကျွန်တော်နောက်အဲ့ဒါဆိုကျွန်တော်ဗီဒီယိုလေးတွေမတင်ပြတာဗီဒီယိုလေးမလုပ်ပြတာပေါ့နော်အခုတော့ကျွန်တော်ဒီမှာ live motion မဟုတ်ဘဲနဲ့ live motion လေးကျွန်တော်သင်တန်းဖွင့်လာတယ်ပေါ့နော်ကျွန်တော် live motion မဟုတ်ပဲဒီမှာကတ်လေးကျွန်တော်နောက်ကတ်အသုံးပြုနေအခြေခံလေးတွေရောကျွန်တော်ကတ်နဲ့ပတ်သက်တဲ့အရာမျိုးတွေကိုကျွန်တော်ဒီမှာတင်မယ်ပေါ့နော်ဒီအရင်တော့ကလည်းကျွန်တော် live motion တည်တတ်မယ်သင်တန်းဖွင့်လာတယ်ပေါ့နော်အခုကျွန်တော် live motion ပုံ live motion နဲ့ကတ်နဲ့နော်နောက်ခုစလို့ကျွန်တော်ရောပြီးသင်တန်းဖွင့်လာမယ်ပေါ့နော်ကျွန်တော်သင်တန်းဖွင့်လာတယ်ပေါ့နော် okay အဲ့တော့ဒီနော်ဒီ live motion ကိုကတ်တို့စိတ်ဝင်စားလို့နော်လေးလာခြင်းနေဆိုကျွန်တော်စီသင်တန်းလာတက်လို့ရတယ်နော်ကျွန်တော်သင်တန်းကိုဆက်သွယ်ကျင်းနေဆိုရင်ကျွန်တော်အခုဒီမှာပြထားတဲ့တော့ဘိုင်ကိုလင်းရတစ်ဆင့်နဲ့သင်တန်းလာကိုဆက်သွယ်မြင်မြင်တက်ရတယ်နော်တက်တော့မှမဟုတ်ဘူးလေ Telegram မှာလည်းကျွန်တော်တို့အခုဒီလိုရိုက်ရှာပြီးတော့သင်တန်းလာရောက်မိမြင်ပြီးတက်လို့ရတယ်ပေါ့နော် okay အဲ့ဒါကျွန်တော်တို့ဒီမှာဒါလေးနေမယ်နော် okay ကျွန်တော်တို့ဒီမှာကျွန်တော်ဒီမှာဗီဒီယိုနဲ့လုပ်မှာကျွန်တော်တို့ဖိုတိုနဲ့လုပ်မှာကျွန်တော်ဒီနားမှာဗီဒီယိုနဲ့ပဲလုပ်မှာကျွန်တော်တို့နေယူဗီဒီယိုနေလိုက်မယ်နော်ကျွန်တော်နေယူဗီဒီယိုနေမယ် sorry ဒီမှာနော် okay ကျွန်တော်ဗီဒီယိုထဲမှာကျွန်တော်တို့ဒီမှာကိုလိုချင်တဲ့ဗီဒီယိုလေးတစ်ခုကျွန်တော်ယူလိုက်မယ်ပေါ့နော်ဒီဗီဒီယိုလေးတစ်ခုကျွန်တော်ယူလိုက်မယ်နော်ယူပြီးတော့ကျွန်တော်တို့ add နေလိုက်မယ်နော် ADD နေလိုက်မယ် okay နေပြီးတော့ကျွန်တော်တို့ဒီမှာလာတင်ရောက်လာမယ်နော် okay ကျွန်တော်တို့အဲ့တိုင်းရောက်လာမယ်နော် okay ဗီဒီယိုထည့်ပြီးတော့ကိုလိုချင်တဲ့ဗီဒီယိုထည့်လိုက်မယ်ထည့်ပြီးတော့ကျွန်တော်ဒီမှာဒီနားမှာကျွန်တော်တို့ဒီမှာနော်ဒီဗီဒီယိုဒါ edit ဆိုတာကျွန်တော်တို့ဗီဒီယိုတွေဖြည့်ညက်ကဲပေါ့နော်ကျွန်တော်တို့ဒီမှာဒီရှိရကျွန်တော်ဒီနားမှာနော်ဒီနားဟာမလိုချင်ဘူးဆိုရင် split တစ်ချက်နေလိုက်မယ် okay နှိပ်ပြီးတော့ရှိရဒီဗီဒီယိုလေးနော် ID ဗီဒီယိုလေးအဲ့ဖြတ်ထားတဲ့ဟာလေးအဲ့ဒါလေးကိုကျွန်တော်တို့ဒီမှာ delete နေလိုက်ရှိမှာမပါတော့ဘူးနော် okay ဒီနားပဲဟိုအဲ့တိုင်းပဲလာမယ်နော်အဲ့တိုင်းကျွန်တော်တို့ဒါ split ကဒီလိုဗီဒီယိုတွေဖြတ်တဲ့ဟာတွေပေါ့နော် okay ဒါဒီမှာနော်ဒါနောက်ပြန်ဆုပ်လိုက်မယ် okay ပြီးရင်ကျွန်တော်တို့ဒီမှာ edit ကဒီဥစ္စာနော်ပြီးရင်ကျွန်တော်တို့တချင်းထည့်မယ်ဆိုရင်ကျွန်တော်တို့ audio နော်ဒီမှာအဲ့မှာကျွန်တော်တို့ extract ထဲဝင်ပြီးတော့ကျွန်တော်တို့တချင်းတွေထည့်ရတယ်ပေါ့နော် okay ကျွန်တော်တို့ဒီမှာနောက်ဆုံးဒီတယ်နော် edit ထည့်လို့ရတယ်နော် okay ပြီးရင်ကျွန်တော်တို့ sound ဒီမှာ sound လေးရှိရပေါ့နော်ကျွန်တော်တို့ okay ဒီမှာကျွန်တော်တို့ဒီမှာနော်တချင်းတွေထည့်လို့ရတယ်ဒီမှာကြတော့ okay ပြီးရင်ပြန်ထွက်လိုက်မယ်ပြန်ထွက်ပြီးတော့ကျွန်တော်တို့ဒီမှာဒီတက်ကြတော့ကျွန်တော်တို့ဒီမှာနော်စာသားတွေရေးလို့ရတယ်ပေါ့နော်ကျွန်တော်တို့တက်နော်ပြီးရင်ကျွန်တော်တို့အဲ့တက်ကိုနှိပ်လိုက်မယ်နှိပ်ပြီးတော့ကျွန်တော်တို့ဒီမှာဒါကိုရေးခြင်းလို့ရေးရတယ်ပေါ့နော်ကျွန်တော်တို့ဒီမှာကတ်လို့ရေးလိုက်ပြီပေါ့နော်ကတ်လို့ရေးပြီးတော့ကျွန်တော်ဒီမှာနော်ဒီနားမှာ font လေးရှိရနော်ကျွန်တော် font ရှိရအဲ့မှာ font လေးရှိရနော်ကျွန်တော်တို့ပြီးရင်ကျွန်တော်တို့ဒီမှာနော် font လေးရမယ်ဒါကခုမှကျွန်တော်လည်းဟိုးစားဖြစ်လို့ပေါ့နော်ဒီမှာ font လေးအများကြီးရှိရပေါ့နော်ကျွန်တော်ဒီမှာ style နေရောနော်ကျွန်တော်တို့အဲ့မှာနော် okay ကျွန်တော်ရဲ့ font လေးနော်ကိုကြိုက်တဲ့ font လေးကျွန်တော်တို့ထားလို့ရတယ်နော်ကိုကျွန်တော်တို့အလားကြိုက်တဲ့ပုံစံမျိုးကျွန်တော်ထားလို့ရတယ်ပေါ့နော်နိုင်တောင်းတော့မပြီးသေးရောနော်တောင်းမလောက်ရသေးလို့ကျွန်တော်တို့ဒီမှာဒါကြားနေရပါတော့ဒီဥစ္စာလေးတွေလောက်လို့ရတယ်ပြီးရင်ကျွန်တော်တို့ဒီမှာနော် style ရှိရနော် style မှာကျွန်တော်တို့ဒီမှာ AA ဒီမှာနော်အမကြည့်လိုက်မယ်နော်အမပုံစံလေးတွေရှိရပါတော့ကျွန်တော်တို့ okay ပြီးရင်ကျွန်တော်တို့ဒီမှာ site နော်စလုံးရဲ့ site အကြီးသေးလောက်လို့ရတယ်နော်ကျတော့ကြည့်လို့ရတယ်ပေါ့နော် okay ဒါကြည့်ကျွန်တော်တို့ဒီလောက်တည်းထားလို့ရတယ်ပြီးရင်ကျွန်တော်တို့ဒီမှာ oversee ဆိုတော့ကျွန်တော်တို့ဒီမှာနည်းနည်းမိန်သွားနိုင်မယ်နော်အလင်းမောင်ပုံစံမျိုးပဲနော်အဲ့ဒါ okay အဲ့မှာကျွန်တော်တို့ဒီမှာစာတန်းကိုကျွန်တော်တို့ဒီမှာကြိုက်တဲ့ရောင်လေးထားရတယ်ဗောနော်အမဲအဝါတော့နော်ကျွန်တော်လိမ်မောတော့နိနော်ဒီမှာနော်တတိရောင်လေးတို့ခဲရပြားတို့စိန်အကုန်ဆုံးရှိရနော်ကျွန်တော်တို့ဒီမှာအဲ့မှာအကုန်ဆုံးရှိရနော်ပြီးဒီတိုင်းပဲထားခဲ့မယ်ထားပြီးတော့ကျွန်တော်တို့ဒီမှာနော်ပြီးကျွန်တော်တို့ဒီမှာဘာမှမလုပ်ဘဲနဲ့ကျွန်တော်တို့ဒီမှာ effect တွေထည့်ရတယ်ဗောနော်ကျွန်တော်တို့ effect တွေကိုဗီဒီယိုဆိုကျွန်တော်တို့ဗီဒီယို effect ထည့်မယ်နော် effect တွေအများကြီးရှိပြီကျွန်တော်တို့ဒီမှာကိုလိုချင်တဲ့ effect မှာကိုဒါကတော့ effect တွေကတော့ live ပြီးတော့လုပ်ကြည့်ပါတော့ effect တွေကတော့အများကြီးရှိရနော်နော် effect တွေတွေ့လာတယ်မယ်အောင်မှာကိုကြိုက်တယ်လို့ပုံစံမျိုးတွေလိုက်ရှာပြီးတော့စမ်းကြည့်ပါတော့ effect တွေအများကြီးရှိရနော်တထားပဲကျွန်တော်နော်ဒါကသူ effect တွေရှိရနော်ကျွန်တော်တို့ဒီမှာပြီးရင်ကျွန်တော်တို့ဒီမှာ overlay ဆိုဒီမှာနော်ဒီ overlay ဆိုတာရှိရနော်ဒီမှာဒီ overlay နော်အဲ့ overlay ကိုကျွန်တော်အဲ့ overlay ကိုနှိပ်လိုက်မယ်နှိပ်ပြီးတော့ကျွန်တော်ဒီတပုံထည့်လိုက်မယ်နော်အဲ့ပုံလေးကိုထိုးထည့်လိုက်မယ်ဟိုဒီအဲ့ဥစ္စာလေးပေါ့နော်โอเคအဲ့ဒါလေးကိုကျွန်တော်တို့ကဒီမှာနောက်ခံ background ဖြောက်ချင်တယ်ဆိုရင်ကျွန်တော်တို့ဒီမှာနော်ကျွန်တော်တို့ဒီမှာနော်အဲ့ဗီဒီယိုလေးထောက်လိုက်မယ်နော်ကျွန်တော်ထောက်လိုက်မယ်ထောက်ပြီးတော့ဒီဘက်ကိုနည်းနည်းဆွဲမယ်နော်ကျွန်တော်တို့ဟိုဒီဘက်ကိုနည်းနည်းဆွဲမယ်နော်အဲ့ဘက်ကိုနည်းနည်းဆွဲမယ်နော်ဒီဘက်ကိုနည်းနည်းဆွဲလိုက်မယ်နော်
โอเคကျွန်တော်တို့ဒီမဲ့ဒီမယ်နော်ဒီလူပုံလေးရှိဝမှု PG ဆိုတာလေးရှိရနော်အဲ့ဒါလေးကိုနှိပ်လိုက်မယ်ဒါလေးကိုနှိပ်နော်နှိပ်ပြီးတော့ကျွန်တော်တို့ဒီမဲ့ chroma key ရှိရနော် chroma key ရမယ်နော်အဲ့ chroma key ကိုသွားမယ်သွားပြီးတော့ဟိုးပေါ်မှာဒီမဲ့နော်ဒီပုံလေးရဲ့ပုံမှာကျွန်တော်အဝါနေရှိအဲ့အဝါနေကိုဒီအစိမ်းရောင်နေရာကိုရွှေ့လိုက်မယ်ဝေရွှေ့လိုက်မယ်ပြီးရင်အစိမ်းရောင်နေနည်းနည်းကြံတယ်ဆိုတော့ဒီမဲ့ intensity မှာကျွန်တော်တို့ဒီမဲ့ဒါလေးနည်းနည်းချဲလိုက်မယ်ဆိုတော့သူကဒါ50လောက်ပဲထားလိုက်ပေါ့နော်50လောက်ပဲအတင်းတင်းလောက်ထားလိုက်မယ်နော်ကျွန်တော်တို့ဟို50လောက်ပဲဒါထားလိုက်မယ်ဒါသူ့ရဲ့ကျွန်တော်တို့နာဘူဒီoverlay ဘူဒီထည့်ခြင်းကျွန်တော်အဲ့လိုမျိုးတွေထည့်ရတယ်ပေါ့နော်ကဲဒီမှာတော့ကျွန်တော်တို့အဲ့မှာ item လေးထည့်ရတယ်ပေါ့နော်ပြီးရင်ကျွန်တော်တို့ဒီမှာဒါရှိရနော်ကျွန်တော်တို့ဒီမှာဟိုကျွန်တော်တို့ဒီမှာဒီနားမှာတခုကျွန်တော်တို့ရှိတယ်ပေါ့နော်ဒီမှာကျွန်တော် ratio နော် ratio မှာကြတော့ဒီမှာနော်ဒီ ratio မှာကြတော့ဒီဥစ္စာဒါ original သူငကိုတိုင်းပဲနော်ကျွန်တော်တို့ဒါကျွန်တော်ဒီမှာ TikTok ဆို916နော်ဒါမှဟုတ်တယ်နော်ကျွန်တော်တို့ပြီးရင်ကျွန်တော် YouTube မှာတင်ခြင်းစစ်စစ် ratio 9နော်အဲ့မယ်နော်ဟုတ်ကဲ့အဲ့လိုဖြစ်သွားမယ်အဲ့လိုင်းဆိုရင်လည်းမကောင်းဘူးနော်ကြည့်လို့မကောင်းကျွန်တော်စကနေရဒီမှာ TikTok က video ဆိုတော့ TikTok အတိုင်းပဲကောင်းတယ်ပေါ့နော်စစ်စစ် ratio 9ဆိုရင်အဲ့တိုင်းပဲဖြစ်တယ်ပေါ့နော်ကျွန်တော်ဒါဒီမှာ Instagram နေရောကျွန်တော်တို့အများကြီးရှိရပေါ့နော်ဒီမှာတော့ကျွန်တော်တို့မူလအတိုင်းပဲထားလိုက်မယ်နော်ဝေထားပြီးတော့ကျွန်တော်ဒီမှာဒီဘက်မှာအများကြီးရှိရပေါ့နော်ကျွန်တော်တို့ဒီမှာကဲကတော့ effect တွေလည်းအများကြီးစုံတယ်နော်ကျွန်တော်တို့ video effect တွေ body effect တွေနော် photo effect နော် AI effect တွေအကုန်ရှိရပေါ့နော်ကျွန်တော်တို့နော်ဒီမှာဒါအများကြီးရှိရပေါ့ဟိုရှိရဆိုကျွန်တော်ဟိုးပေါ်ဒီမှာနော်ဒီမှာသွားလိုက်မယ်သွားပြီးတော့ကျွန်တော်တို့ဒီမှာ480 p လို့မယ်နော်480 p နော်920 p ဒီ1080 p နော် 2K 4K ဒီမှာဒီနေရာမှာတော့ကျွန်တော်480 p နဲ့920 p ကတော့ video quality ကောင်းမှာမဟုတ်ဘူးเนาะဒီ1080 p ကတော့အဆင်ပြေမယ်เนาะ1080 p ကတော့ဒါကောင်းတယ်ပြောအောင်ကောင်းပါရင်တော့1080 p အပဲအသုံးများတယ်ပေါ့เนาะပြီးကျွန်တော်တို့ဒီမှာ frame rate မှာကျွန်တော်တို့ဒီမှာ30 50 60တိရှိရငါဒီမှာ30ပဲထားလိုက်เนาะသူတို့ကိုအတိုင်းပဲကျွန်တော်တို့ဝေးထားပြီးကျွန်တော်တို့ video เนาะအမေကျွန်တော်အမေဒါကိုသူမူလာတိုင်းပဲထားရမယ်เนาะโอเคဒါတွေကအများကြီးစုံเนาะဒီမှာဒါကျွန်တော်အခြေခံပုံစံမျိုးကိုကျွန်တော်လုပ်ပြရအောင်เนาะဒါဒီမှာအများကြီးစုံနေမှာဒီမှာတော့ကျွန်တော်တို့ဒီမှာတော့ကက်ကက်နေကျွန်တော်နော်ဒီမှာဝေတာခုကြာကျွန်တော်ကက်ကက်ဒီမှာနော်ပြီးရင် export ထုတ်လိုက်မယ်နော် export ထုတ်ဝေတာကျွန်တော်တို့ကြော်ညာဝင်နေဆိုကျွန်တော်လည်း premium ဝင်မထားဘူးပေါ့နော်ကျွန်တော်တို့ pro နဲ့ပဲသုံးနေတာမလို့ကြော်ညာဝင်တာပေါ့နော်ဒါကျွန်တော်တို့က export ထုတ်တဲ့အချိန်မှာကျွန်တော်တို့ကနော် export ထုတ်တဲ့အချိန်မှာကက်ကက်ရဲ့အပြင်နဲ့ထွက်မရဘူးပေါ့နော်ဆက်လည်းပိတ်လို့မရဘူးနော်ကျွန်တော်စကွန်လည်းပိတ်မရဘူးကက်ကက်အပြင်နဲ့ထွက်လို့မရဘူးပေါ့နော်ဒါကသူ amenity အတန်းလေးသူကတစ်ပတ်ပြည့်သွားပြီဆိုရင်ကျွန်တော်တို့ကဘူဂျူတပုတ်ထုတ်ပြီးသွားပြီပေါ့နော်ကက်ကက်ကနေပြီးတော့ကက်ကက်မှာလည်းကျွန်တော်စုံတယ်ပေါ့နော်အများကြီးစုံတယ်ကျွန်တော်တို့ဒီမှာ line motion တို့ဒါကက်ကက်တွေဆိုတာကျွန်တော်တို့ရင်းနှုန်းနဲ့လောက်လာပြီကျွန်တော်လည်းဒီမှာ line motion နဲ့ပဲတစ်ခေါက်ပြန်လဲခုမှတစ်ခေါက်เนาะကျွန်တော်ဒီကက်ကက်ဘက်ကိုပြန်ပြီးတော့လောက်ပြန်ပြီပေါ့နော်ကျွန်တော်ကက်ကက်နဲ့ပတ်သက်တဲ့ຢာကြီးလဲညော့တက်တော့မှာပြန်နေမိပြီပေါ့နော်ဒီကက်ကက်တို့ line motion တို့စိတ်ဝင်စားလို့အဒီ edit တွေလေးလာခြင်းနေဆိုကျွန်တော်မှတင်တဲ့နှစ်ခုလုံးရှိရပေါ့နော်အဲကျွန်တော်စီတင်တဲ့လာအောင်တက်လို့ရတယ်เนาะโอเคပြီးရင်ကျွန်တော်တို့ဒီမှာဒါဥစားပြီးသွားပြီเนาะပြီးသွားပြီဆိုရင်ကျွန်တော်တို့ဒီမှာနောက်ပြီးသွားရင်ကျွန်တော်တို့ဒီမှာတခါတည်း Facebook တို့ YouTube Instagram တို့တန်းတင်มาလားမတင်ဘူးဆိုကျွန်တော်တို့ဒီမှာ share TikTok လေးသွားရအောင်ပြီးရင်ကျွန်တော် TikTok မှာသွားပဲねဒီအားသားကိုနေပြီးတော့ကျွန်တော်တို့ဒီမှာကျွန်တော်တို့အိုင်မှာလည်းဟိုစားဖြစ်ရတယ်ပေါ့နော်ကျွန်တော်ဒီမှာเนาะโอเคတခါတည်းလောက်လို့ရတယ်ပြီးရင်ကျွန်တော်တို့ဒီမှာစုံရဲပေါ့နော်ပြီးရင်ဒီမှာဘာမှမလုပ်ကျွန်တော်တို့ဒီမှာဒါကိုဆေးလိုက်လို့ရတယ်တခါတည်းတန်းပြီးတော့เนาะโอเคအဲ့ဒါမပြတော့เนาะကျွန်တော်တို့တခါလေးဆေးလိုက်လို့ရတယ်ပေါ့နော်โอเคကျေးဇူးပါလို့ကျွန်တော်ရမှာကျွန်တော်ကက်ကက်နဲ့ပတ်သက်တဲ့ຢာတွေကျွန်တော်လုပ်ပြအောင်ပဲပေါ့နော်တတာဘိုင်